ဒီနေ့လိုမျိုး modernize ဖြစ်နေတဲ့ digitalize ဖြစ်နေတဲ့ခေတ်ထဲမှာ business တော်တော်များများနေပြီးတော့နည်းနည်းခေနောက်ကျနေပြီလို့အမြင်ခံရတယ်ပြီးတော့မှတိတ်ပြီးတော့လည်းအလေးထားတာမခံရတော့တဲ့ကျွန်တော်တို့ business shooter တစ်ခုကိုဆွေးနွေးရအောင်ဒါပေမဲ့အဲ့ဒီ business perspective ကကိုယ့်ရဲ့စီးပွားရေးလုပ်ငန်းတိုးတက်မှုပေါ်မှာတည်ရမှုအများကြီးရှိရယ်ဆိုတော့တွေ့ရမှာဖြစ်ပါတယ် customer service မှာကျွန်တော်တို့ရှိစေရခိုင်လို့ဆိုစီးပွားရေးလုပ်ငန်းတွေကသူတို့က superior ဖြစ်တဲ့ customer service သူများအတွက်တာလွန်ကောင်းမွန်တဲ့ customer service ကိုပေးပါရလို့ပြောကြပါတယ်။ဒါပေမဲ့ customer တွေကိုမေးကြည့်လိုက်တဲ့ချိန်မှာစားသုံးသူတွေဘက်ကိုပြန်ပြီးမေးကြည့်လိုက်တဲ့ချိန်မှာရှိရခိုင်လို့လောက်ကပဲအဲ့ဒီအချက်ကိုလက်ခံကြပါတယ်။ဆိုတော့ဒီတကယ်ကိုအဲ့ဒီစားသုံးသူတွေကိုထပ်ပြီးမေးကြည့်ရပေါ့နော်။ကျွန်တော်တို့တကယ်ကိုကျွန်တော်တို့ certified ဖြစ်လောက်တဲ့ဂျင်းနဲ့လောက်ဆိုကောင်းတဲ့ customer service ကိုဘယ်လိုမျိုး company တွေကရကြလဲမေးတဲ့ချိန်မှာသူတို့ပြောတဲ့ company တွေကိုအားလုံးပေါင်းလိုက်တဲ့ချိန်မှာ company 5-6 ခုတည်းမပါပါဘူး။မပူပါဘူးပေါ့နော်အဲ့ဆိုတော့ကိုအဲ့5-6ခုသူတို့ mention လုပ်တဲ့သူတို့ဖော်ပြတဲ့ company သူတို့တကယ်ကိုချိန်တဲ့ customer service ရပါတယ်လို့ဖော်ပြတဲ့ company 5-6ခုထဲမှာကိုယ့်ရဲ့ company ကပါလားဆိုတာကိုကျွန်တော်တို့ sense ဖို့ဟုတ်လိုပါတယ်ပြီးတော့မှဒီနေ့ဒီချိန်လောက်ခေတ္တမှာကျွန်တော်တို့လူတော်တော်များများအနေနဲ့ customer service ရဲ့ကျွန်တော်တို့တည်ရမှုပေါ့နော်အချက်နဲ့ချက်ပေါ်မှာရှိရတည်ရမှုပါမတစ်ချက်က customer retention လို့ခေါ်တဲ့ရှိပြီးသား customer တွေကိုကိုယ့်ရဲ့ current customer တွေ competitor တွေပါမသွားအောင်ကိုယ့်စီကနေပြီးအယောင်ဝယ်ဖျက်ပြီးမထွက်သွားအောင်လုပ်တဲ့အပိုင်းနဲ့နောက်တစ်ခုကကျတော့ customer acquisition လို့ခေါ်တဲ့ကျွန်တော်တို့ new customer တွေကိုကိုယ့်ရဲ့ customer အဖြစ် acquire လုပ်တဲ့ဟာကျွန်တော်တို့ကိုယ့်ရဲ့ customer ဖြစ်လာအောင်လုပ်တဲ့အပိုင်းတွေမှာ customer service ကကျွန်တော်တို့တည်ရမှုအများရှိတယ်ဆိုတဲ့အချက်ကိုနည်းနည်းကျွန်တော်တို့မေ့နေတဲ့သဘောရှိလာကြပါတယ်တကယ်ကတော့ customer service ဆိုတာက business တစ်ခုအနေနဲ့လုံသိမ့်လုံထိုက်တယ်ဆိုတဲ့အရာထက်ပိုပါတယ်တနည်းအားပြောမယ်ဆိုတော့ customer service ဆိုတာ business တစ်ခုရဲ့ကျွန်တော်ကဘာလို့ပြောလဲဆိုတော့ asset လို့ပြောပါတယ်ဆိုတော့တနည်းအားဖြင့်ဒီနေ့လိုမျိုးရှင်ပြိုင်မှုများတဲ့ကျွန်တော်တို့ business error တဲ့မှာကျွန်တော် customer service ကောင်းရှိတယ်တနည်းအားဖြင့် customer service ကောင်းတယ်လို့ reputation ရှိတဲ့ကုန်သင်းရှိတဲ့ company တွေကကျွန်တော် competitive advantages လို့ခေါ်တယ်ရှင်ပြိုင်တဲ့နေရာမှာအားသာချက်ရှိတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့နောက်တစ်ချက်ကျွန်တော်ရေးကြည့်ရပြောစရာရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့အရင်တော့က customer ကcomplain တက်တဲ့ချိန်မှာ customer ကိုသူ့ရဲ့ခက်ခဲတွေသူ့ရဲ့မချိနှက်ချက်တွေပြောတဲ့နေရာမှာ business ဘက်ရဲ့ customer ဘက်ရဲ့နှစ်ဦးနှစ်ဖက်တဲ့ကျွန်တော်တို့က private မှာပြောကြပါတယ်ကျွန်တော် company သွားပြောတာပဲဖြစ်ဖြစ် session desk ကိုသွားပြောတာပဲဖြစ်ဖြစ်သွားလုပ်ကြပါဒါပေမဲ့ဒီနေ့ခေတ်မှာ customer complain လုပ်တဲ့ပုံစံကပြောင်းလာပါတယ်တနည်းအားဖြင့်အရင်လိုမျိုးကျွန်တော်တို့ကဒီ private မှာမလုပ်တော့ပါဘူးကျွန်တော်တို့ဒီ customer complain ကို public မှာလုပ်လာပါတယ်ဒါကျွန်တော်ဘာလို့ဆိုလို့ဒီနေ့ဆိုဥပမာပေးလို့ရတာကအဒီနေ့ဒီချင်းလိုခင်မြန်မာ customer သူကိုယ့်ရဲ့ product တော့ service ကိုယ့်ရဲ့ offer နဲ့ပတ်သက်ပြီးမချိနှက်ဘူးဆိုပြီးအရင်လိုမျိုး public မှာဒီ community လာပြီးတော့ကျွန်တော် private မပြောတော့ဘူးလွယ်ပူဆုံးရှင်းလင်းဆုံးပြောမယ်ဆိုရင်ကျွန်တော်တို့က Facebook ကျွန်တော်ကိုယ့်ရဲ့ business page မှာလာပြီးတော့share လိုက်တာလာပြီးတော့ပြောလိုက်တာဒါတနည်းအားဖြင့်အရင်လိုမျိုးဒီနှစ်ဦးနှစ်ဖက်တဲ့ဒီ two parties မဟုတ်တော့ဘူးเนาะကျွန်တော်တို့ channel public တွေပါမြင်လာရတယ်သူ့ရဲ့ complaint နဲ့ပတ်သက်ပြီး channel public တွေပါမြင်လာရတယ်ဆိုတဲ့အနေအထားမျိုးရှိလာပါတယ်ဒီအချက်ကိုသိဖို့လိုပါဒါကြောင့်မလို့ customer service ကကျွန်တော်အနေနဲ့ပြောရမယ်ဆိုတော့အရင်ခေတ်ကစာရင်ကျွန်တော်တို့ပို့တော့ရေးကြည့်ပါပါအရင်တော့မချိနဲ့တဲ့တယောက်ပဲမချိနဲ့တာအခုကမချိနဲ့တဲ့တယောက်ကိုမြင်ပြီးတော့ channel တွေရလဲဒီ company ပေါ်မှာမကောင်းမြင်လာတဲ့အချက်တွေရှိလာပါတယ်ဒါကြောင့်မလို့ customer service ကဒီနေ့ဒီချိန်လိုမျိုးမှာအရင်နဲ့ဆိုင်ပို့ပြီးတော့အရေးကြီးလာတယ်ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ customer service ဆိုတာကကျွန်တော်တို့ unhappy ဖြစ်နေတဲ့ customer မပြောရ customer ကိုပျော်အောင်လုပ်ပေးရတဲ့တက်ပဲလားဆိုတော့မဟုတ်ပါဆိုတော့ customer service ဆိုတာကကိုယ့်ဘက်မှာတန်တရားရှိနေတဲ့သူကိုယ့်ဘက်မှာအမြင်မကြီးတဲ့သူတနည်းအားဖြင့်ပြောမယ်ဆိုကိုယ့်ရဲ့ haters တွေပေါ့နော်ကိုယ့်မုန်းနေတဲ့သူတွေကိုကျွန်တော်တို့ကကိုယ့်ဘက်မှာအမြင်ကြီးလာအောင်ကိုယ့်ဘက်မှာအမြင်ကောင်းလာအောင်လုပ်တဲ့အပိုင်းထိပါဆိုလိုချင်တာဖြစ်ပါစီးပြီးသား customer တယောက်ကိုမပြောတဲ့ customer တယောက်ကိုပျော်အောင်လုပ်ပေးုံနဲ့မလုံလောက်ပါဘူးဆိုတော့ customer service ကကျွန်တော်တို့ဒီကိုယ့်ရဲ့ competitor တဲ့တာလွန်ကောင်းမွန်ပါတယ်ဆိုတော့ဒီ audience ကနေအမြင်ခံရဖို့အတွက်ဒီ client ကနေအမြင်ခံရဖို့အတွက်ကျွန်တော်တို့အရေးပါဆုံး shootout တစ်ခုဖြစ်တယ်ဆိုတော့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဒါမဲ့စီးပွားရေးလုပ်ငန်းတွေတော်တော်များများကျွန်တော်တို့ဒီတခြား marketing ရဲ့ aspect တွေဖြစ်တဲ့ကျွန်တော် price တို့ product တို့quality တို့ nation လိုက်တယ်ဆိုရင် customer service ကသိပြီးအရင်ကြီးလို့ထင်ကြပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ပြောချင်တာကတော့အဲ့ price တို့ product တို့ quality လို့မျိုးပဲကျွန်တော်တို့က customer service ကတန်းလူရေးကြည့်ပါတယ်တချို့ကိစ္စတွေမျိုးမှာကျွန်တော်တို့ကအဲ့အချက်တွေတလို့ပို့ပြီးတော့ customer service ကပို့ပြီးတော့ရေးကြည့်နေသေးတယ်ဆိုတော့တွေ့ရမှာဖြစ်ပါတယ်ဆိုတော့အချိန်ကအမြဲပြောမယ်ဆိုတော့ customer service ဆိုတာကအလွယ်ကူဆုံးအရှင်းလင်းဆုံးပြောမယ်ဆိုရင်တော့ကိုယ့်ရဲ့ customer ကိုကိုယ်ဘယ်လိုမျိုး care လုပ်လဲဆိုတဲ့အချက်ပဲဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော် complaint နဲ့ပတ်သက်ပြီးပြောဖို့လိုပါတယ်
ဒီကတော့ complaint ဆိုတာကိုကျွန်တော်တို့ကနားလည်အောင်စူးစမ်းရချိန်မှာ number 1ချက်ကသိကြပါတယ်ရှင်းပါတယ်ဘယ်သူက complaint လုပ်တာလဲနောက်တစ်ခုကကျတော့အဲ့ complaint တွေကို company နေနဲ့ဘယ်နေရာမှာသိနိုင်တာလဲ client ကဒီကိုယ့်ရဲ့ offer ရဲ့ဘယ် aspect ကိုဘယ်လိုကဏ္ဍကို complaint လုပ်တာလဲဥပမာ quality ကို complaint လုပ်တာလား price ကို complaint လုပ်တာလားသိဖို့လိုတယ်ပြီးတော့မှကိုယ်ကဘယ်လို address လုပ်နိုင်မှာကိုယ်ကဘယ်လိုဖြည့်ရှင်းပေးနိုင်မလဲဆိုတော့သူချစဉ်းစားထားဖို့လိုပဲဆိုတော့ကိုယ်က business owner ပဲဖြစ်ဖြစ်ကျွန်တော်တို့ marketing professional ဖြစ်ဖြစ် sales professional ပဲဖြစ်ဖြစ်ဒီနေ့အပြင် customer service ကျွန်တော်တို့ professional ပဲဖြစ်ဖြစ် customer service ကိုအရင် kick ထပ်ပို့ပြီးတော့အရင်အထပ်ပို့ပြီးတော့ဒီနေ့ခင်မှာပို့ပြီးတော့ queue site ပို့လို့လာပါတယ်တခြား business tools တွေဖြစ်တဲ့ဒီ digital တွေဘာလို့ပေါ်လာတာမှန်ပေမဲ့လည်းကျွန်တော်တို့ business ရဲ့ fundamental အခြေခံချက်ဖြစ်တဲ့ customer ကိုတော့ customer service ကိုတော့ကျွန်တော်တို့က queue site မှုလျှော့သွားတာမျိုးမဖြစ်သင့်ပါဘူးဒါတေချာ queue site ပြီးကြည့်ပို့လို့ရတယ်ဆိုတော့ခုနကကျွန်တော်တို့ပြောခဲ့တဲ့ကျွန်တော် professional ကျွန်တော်တို့ကိုယ်တိုင်ပါဝင် customer service နဲ့ပတ်သက်လာပြီဆိုရင်ကျွန်တော်စီးပွားရေးလုပ်ငန်းပေါ်မှာအမြင်နဲ့အမြင်တွေပြောင်းလဲဖို့လိုတယ်ကျွန်တော်အစပိုင်းမှာပြောခဲ့သလိုပဲ customer service ဆိုတာမပြောတဲ့ customer ကိုပြောအောင်လုပ်ပေးရတဲ့မဟုတ်ဘူးကိုယ့်ရဲ့ haters တွေကိုကိုယ့်ရဲ့ customer ဖြစ်လာအောင်ဒီလုပ်ပေးဖို့လိုပါတယ်တကယ်ကတော့ကိုယ့်ရဲ့ haters တွေရှိနေတယ်ကိုယ့်ရဲ့ haters တွေကကိုယ့်ကိုဆဲနေတာကိုယ့်ကိုပြောနေတာပြဿနာမဟုတ်ပါဘူးတကယ်ပြဿနာကိုကဘာ action မှမယူဘဲနဲ့သူတို့ ignore လုပ်နေတဲ့အချက်ကတကယ်ပြဿနာဖြစ်ပါတယ်so customer service နဲ့ပတ်သက်ပြီးတော့ကျွန်တော်စီးပွားရေးလုပ်ငန်းတွေကိုတစ်ချိန်ကစစချင်းမှာဒီ customer service ကိုကျွန်တော်တို့ဘယ်လောက်ခံရတာဒီအရေးကြီးပြီလဲဘယ်လိုမျိုး improve ဖြစ်အောင်စူးစမ်းကြအောင်လဲဆိုတာစဉ်းစားဖို့လိုပါတယ်ဆိုတော့ဒီဘက်ကမှာတခြားကောင်းစင်တစ်ခုနဲ့ထပ်ပြီးတွေ့ကြတာပါ